阿龙们明了吧？lo 修啥？阿龙我那空实际那不巴嘞。第二段皮亚的给接触到起码嘛嘞，就那罗那个不到阿片阿龙我带动空阿贝鲁那不巴嘞。用松就那个不到的把用松拍下呀啊，亚洲人就独地阿啥上看见的些，看见生啊，头度个有哦也好些不民间的有大比度，耶路撒冷有大帮助拿汤家咯。他说偏没到目的个，托阿龙阿言之讲，没招架呢，谁没变呢？什么的顶头这么好，培养的看大是一，所以那个不到阿片，要是我偏心讲就被把子了，从的那个不到也讲是你呢，什么的顶头这么好，培养的看大是一，所以这个龙我。ဒီကမိမောင်ထိုးပြီးတော့မှအလုံးကိုဝင်ကားသွားကျင်တာဖြစ်ပါတယ်။ဆိုတော့ဘုရားသခင်ကျေးဇူးတော်ကြောင့်ကျွန်တော်ဒီနှုတ်ကပတ်တော်ကိုပဲလွန်ခဲ့တဲ့မေလတုန်းကဒီကျွန်တော်ရဲ့ church service ရဲ့ Zomi service မှာကျွန်တော် Zomi လို့တစ်ခေါက်ပြောပြီးသွားပြီဖြစ်ပါတယ်။ဒီနေ့တော့ပြန်ပါလို့ကျွန်တော်ပြောသွားမှာဖြစ်ပါတယ်။ဒါပေမဲ့တူချင်မှတူမယ်။ဒီနေ့တော့အရသာတစ်မျိုးလေးနဲ့ပေါ့လေ။ဘုရားသခင်အားလုံးကိုကောင်းချီးပေးမယ်လို့ကျွန်တော်ယုံကြည်ပါတယ်။ဆိုတော့ဒီနေ့မှာအယုံဆုံးကျွန်တော်ပြောချင်တာကစစ်မှုဟာတင်တို့တာမဟုတ်ဖယားသခင်တာဖြစ်တယ်လို့ပြောတဲ့အခါမှာလူတိုင်းယေရှုခရစ်တော်ကိုမိမိရဲ့အသက်သခင်ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံလာတဲ့အခါမှာကျွန်တော်လိုချင်သည်ဖြစ်စေမလိုချင်သည်ဖြစ်စေသိသည်ဖြစ်စေမသိသည်ဖြစ်စေကျွန်တော်တို့မှာယံသူရှိနေတာဖြစ်ပါတယ်အဲ့ဒီယံသူကကျွန်တော်တို့ရှင်ပေါလုကလည်းပြောတယ်လဲဆိုတော့အသွေးအသားနဲ့တိဆောက်ထားတဲ့ယံသူမဟုတ်ဘူးတဲ့နော်အသွေးသားနဲ့တိဆောက်တဲ့ယံသူမဟုတ်ဘဲနဲ့သူဟာကျွန်တော်တို့မြင်လို့မရတဲ့နယ်ပယ်ထဲကနေပဲကျွန်တော်တို့ကိုလာတိုက်ခိုက်ဖို့ရန်အတွက်အမြဲတမ်းအစဉ်သင့်ရှိနေတဲ့ယံသူဟိုကောင်ပဲဖြစ်ပါတယ်။တခါတလေကျရင်ကျွန်တော်ယံသူရှိတယ်ငါတို့မှာယံသူရှိတယ်လို့ကျွန်တော်စဉ်းစားတဲ့အခါမှာအဓိကကျွန်တော်တို့ကကြိုးကင်နေတဲ့အဲ့ဒီဟိုကောင်ကိုမမြင်ဘဲနဲ့သူ့ရဲ့အသုံးပြုခြင်းခံလိုက်ရတဲ့နော်လူပုဂ္ဂိုလ်ကိုကျွန်တော်မြင်တယ်ဆိုရင်တော့ဒါတော်တော်လေးမာယွင်းတဲ့အရာဖြစ်သွားပါလိမ့်မယ်ဒါကြောင့်ယံသူတို့ပြောတဲ့အခါမှာခမည်းရဲ့မိသားစုပြောတာမဟုတ်ပါဘူးခမည်းရဲ့အတိုင်းဝိုင်းတငယ်ချင်းတွေကိုပြောတာမဟုတ်ပါဘူးယံသူလို့ပြောတဲ့အခါမှာသင်မြင်လို့ရတဲ့သင်ထိတွေ့ဆက်ဆံနေရတဲ့တငယ်ချင်းတွေကိုပြောတာလုံးဝမဟုတ်ပါဘူးကျွန်တော်တို့ယံသူဟာကျွန်တော်တို့ကိုမနာလိုတဲ့ he's a liar လိမ်လေလက်ဖျားတော်သူဖြစ်တယ်ဆိုတော့ကျွန်တော်တို့ဦးဆုံးအနေနဲ့သိဖို့ရန်အတွက်အားလုံးကိုပြောချင်ပါတယ်ဆိုဒီကျမ်းပိုက်မှာတော့ကျွန်တော်အဓိကဘယ်လိုတွေးရတယ်လဲဆိုပိုက်ငယ်1မှာကျွန်တော်စပြီးတော့ဖတ်ရအောင်ထိုနောက်မှာတဲ့မောဘအမျိုးသားနဲ့အာမုန်အမျိုးသားတို့သည်အေဒုံအမျိုးသားအချို့နဲ့တကွယောရှဖတ်ကိုစစ်တိုက်မည်ဟုခြိလာကြ၏အိုင်ကြီးတစ်ဖက်အေဒုံပြည်ဘက်မှညာစွာသောအလုံးရင်းချီတက်လာ၍အင်ဂေဒီအမည်ရှိသောဟာဇဇုန်ဒါမာမြို့မှာရှိကြပါသည်ဟုယောရှဖတ်အားကြားလျှောက်တယ်ယောရှဖတ်သည်ကြောက်၍ထာဝရဘုရားကိုရှာခြင်းကသဘောချလျက်အစာရှောင်ရာအချိန်ကိုယူဒပြည်တစ်လျှောက်လုံး၌ကြီးညာစေတော်မူ၏ဆိုဒီနေရာမှာပိုင်ငယ်3တိကျွန်တော်ဖတ်သွားတဲ့အခါမှာဘာကိုတွေ့ရတယ်လဲဆိုတော့ယောရှဖတ်မင်းကြီးနဲ့အတူသူရဲ့ပြည်သူပြည်သားတွေကိုလာတိုက်ပွင့်အတွက်ဘယ်သူတွေလာတယ်လဲဆိုတော့မောဘအမျိုးသားတွေအမုန်အမျိုးသားနဲ့စီရတောင်သားလို့ခေါ်တဲ့စီရတောင်မှာရှိတဲ့မြို့သားတွေတောသားတွေတောင်သားတွေကသူတို့ကိုလာပြီးတော့မှတိုက်ပွင့်အတွက်တာဇန်တချို့ကပြင်ဆင်လာတာဖြစ်ပါတယ်ဆိုဒီမောဘအမျိုးသားတွေအာမုန်အမျိုးသားတွေစီရတောင်သားတွေဆိုတာဘယ်သူတွေလဲလို့ကျွန်တော်ကြည့်တဲ့အခါမှာအပိုက်ငယ်30နဲ့17မှာလည်းကျွန်တော်တွေ့ရတယ်အပိုက်ငယ်30နဲ့17မှာဆိုရင်ဘယ်လိုရေးထားသလဲဆိုတော့ယခုတွင်ဣသလအမျိုးသားတို့သည်အေဂုတုပြည်မှထွက်လာသောအခါတိုက်ရသောအခွင့်ပေးတော်မမူလွဲရှောင်၍မဖြက်စီးပဲထားခဲ့သောအာမုန်အမျိုးသားမောဘအမျိုးသားစီရတောင်သားတို့သည်ကျွန်တော်တို့အပိုင်ပေးတော်မူသောအမွေခံရမြေတဲကအကျွန်တော်တို့ကိုနင်ထုတ်ချင်းကလာ၍အဘယ်သို့ဂျေဇုဆက်ကြပါသည်ကိုကြည့်ရှုတော်မူပါဖယားသခင်စီမှာဘလို့ပြောကြတယ်လဲဆိုတော့သူတို့ကကိုရော်ရေးတဲ့
Ego do Pigrega Tonorugo Coron Tosang Kere Chinoa Moba Mutari Amo Mutari Sida Town Darisra Lunesuba Digong Chimon Laye Lule Libe Dabime Kuro Tonorugo Quima Peak headed to jump. A good Tonoru Turogo Piesi Bene no Turogo Machine Bene Dine Target Kama Akuti Sama O Turo Tono Dine Lutara Neo. Jesus like Jara, through such a Jesus Ponsa, such a Jesus set a Ponsa, Chiba owns from Payadakim, time at the bomb you, 3 hours. That's when the Amo Mutari, Moba Mutarisra, Bedurile, Tessin Pilaton Chiakama. Kaba Utan Kanji Tessene go, Sako. A pine at Tonza Chavani, Tonza Shitty on Nenele, Papiva me. Kaba Utan Kanji, Sako. A can at Tonza Chama. Toto Lota eat the meaning out of the Mimi about Archim, Benetri, Swene eat. The me a GD Tago Poye, Moba Mipin, Mele e. Toto the Yanita on Shido, Moba Amyota do eat about Pietri. The me in a delay Tago Poye, Benami and me met le eat. Toto the Yanita on Shido. Amo Amyotaro e aba Pitadi. That's when Amo Amyotane, Moba Amyotasra, Beturile, so in Trondiama Triare, eh? Lord Tayet, the meaning of God, no? Do a pego, subject tie, Bidoma, Mudware Kamba, no? A pay down Teja Matibu, Babu Teja Matibu, Majansa de Lupio, to Nina Nile, paying a Tonsangama. To the abago subject type dealing and yet the when you abane eli a jango le ta a jango lagao ta jango lagao abamati a pay mati on when a pioma a pay net to by Gidwajare Niasolo a pay out of Mati Dwabu. The Dinia Matotoli says so Yun Shazia count Muya the Kua Bad Pitaleso a pego subject move on type Piroma, Mui Poilare, a chine Mui Poilare to that. Moba Amuda Chibi, the meaning and Mui Poilare to Riga, Amon Amudari, Chilapuente, a body, Chila Chete. That's when Chino Teachare, the Chow Yao Betro Chidekamba, Google search Logide, more ups a dape, Amons a dape, now Sira found that serious a dape, Ballet, such a word study the chat pen lochi kama but we are the lesser more ups more basoria blue yeta the lesser a day pega more basre a day peguga massive bone bomnet no show twin the mind bone net 9 kind 9 tara no 3 ya amos raja no blue 3 ya the lesser secret no Secrets that take the live one in a Yanturi. Think of mind bone low, Yantulu, Shitlo, secret, Matimata, no, Matimata, think Nama Vesinia, Yantuga, live was on a thing Nama, she needed Yanturile, Dariule, Amo, Mudalu, Holoyara Chapare. Now, I got direct meaning of Johnny Chapare. Now, see that down Dalu Jorekamba. A day Piabula address or seriously a day bega. Hairy Tomoho, goat Tomoho, demon Tomoho, tempest local. Hairy is a way to our pure up to pare, goats are psycho pure up to pare, say in it, Kainine, demons are along the time at Nasu, Winyanzo, pure up to pare. That's when the louse of the Bopa were from your lemba, see that town dalu, the Majans are pure in a yaga, Chonorugo, demon low, no? Nasolo, Tomoho, says Raga, count it, Yana, Kainang Daramobu, says the account, couches sinle to the bogo, bones on up to party. Cheruya Yantu, Niloya Yantua, Niloya Yantuas, Yantu, Siman, Hobene, Nilo Mayara Yantuga, Simando, Yantu Chipare. Eri Yantua Chorogo, Lewis or La Tiny. Now, Bomb Lobe La Pau Quenire, no. Now, Chorogo,
高级生来的谁也熬，天嘛拉带的，但虽然这第二面也得苦，这特别了嘛标准呢，人都拉带的看嘛，但前年拉没带不耶，看样拉水土拉肉包没落不，人都拉带的10年变的变的来说，那龙当年变没就罢了看样，这那龙当嘛不要的看啊，这那龙我的那龙啊，带也前面就这样。上小班是都等着呢嘛，来这种那个不到阿片，表他比他就罢了。马上呢，那龙哈也记得那龙大哈，啊，对也前面去的。你这种马刚呢，谁说那个来呗？这种别人来嘞，你那龙大真是啊，你拉不了嘛？哎，你哎呀，这个去搞是看个都，人多地尼亚嘛呗，拉不了拉带搭去的。人多顶个啊，带个这卡嘞，提了亚拉没有好办呢，顶个啊，对考嘞这个。谁天嘛，都冇听龙南业见天嘛呗，高级生来多昂，得温度昂，马那只昂，no，得个个人都拉带比说呢，就第二嘛的，业变即係那龍打嘛呗，拉帶入咗吧咧。啲 COVID-19 all in day 嘛，就攞佢哋特產能嘅攞乜啲俾咩，就攞唔嘛啲嘢，突然咧特定特酷呀，就攞曼拉馬拉咯，啲就攞乜啲俾咩，誒啲特定啊，不如破咗得咧所以。COVID-19 အားဖြင့်နော်စိတ်တက်ကြသွားပြီးတော့မှမိမိကိုယ်ကိုတေချောင်းကြံတာအယောက်400နဲ့မှ80ကျော်သွားပြီဖြစ်တယ်။ဒါဆိုရင် COVID-19 သူတို့ positive ဖြစ်သွားတာတော့မဟုတ်ဘူး။ဒီယောဂအသက်အခြေအနေတော့မဟုတ်သေးဘူး။ယောဂရသွားလို့အခြေအနေကြောင့်ကျွန်တော်တေသွားတာဆိုထားလိုက်အောင်တော့အခုဟာယောဂတော့ရတာတော့မဟုတ်သေးဘူး။မရသေးဘဲနဲ့စိတ်ဖိစီးမှုလာပြီးတော့မှအထဲမှာမခံမရက်နိုင်အောင်ဖြစ်လာတယ်။သူနှလုံးသားထဲမှာဘာတွေဖြစ်လာတယ်လဲဆိုစိတ်တက်ကြခြင်းနဲ့ depression တွေရလာတယ်။ကိုတေချောင်းကြံတဲ့သူတွေအများစုဟာ depression ကြောင့်ပဲဖြစ်ပါတယ်။စိတ်ဖိစီးမှုကြောင့်ပဲဖြစ်ပါတယ်။မြန်မာပြည်မှာဒီ COVID-19 တောတွင်းထဲမှာပြင်ရင်480ကျော်သောသူတွေဟာကိုတေချောင်းကြံကြတဲ့အရာကတကယ်ဆိုရင်ရန်သူရဲ့ခြေကုပ်စကမ်းဖြစ်တဲ့နှလုံးသားမြေပြင်မှာနေရာယူခြင်းခံရခြင်းကြောင့်ပဲဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်ယုံကြည်တော်သူတွေကျွန်တော်ဒီနေရာမှာတစ်ဖန်ပြန်လဲပြီးတော့မှတတိပေးလိုတာကဘာလဲဆိုရင်ကျွန်တော်နှလုံးသားမြေပြင်မှာရန်သူရဲ့ခြေကုပ်စကမ်းမပြောနဲ့ရန်သူလာတိုက်ပွင့်အတွက်လုံးဝနေရာမပေးမိပွင့်အတွက်ဘုရားသခင်ခိုင်ခံ့ခြင်းပေးပါစေ။အာမုံအမျိုးသားတွေမောဘအမျိုးသားတွေစီရတောင်သားတွေကတခါတည်းကိုစစ်ချီလာတဲ့အခါမှာညင်လို့ရအောင်လာတာမဟုတ်ဘူးမမြင်ရအောင်အာမုံကတစ်ဖက်ကနေလာတယ်အာမုံမျိုးသားတွေမောဘမျိုးသားတွေတစ်ဖက်ကနေလာတယ်စီရတောင်သားတွေကတစ်ဖက်ကနေလာတယ်ဒါပေမဲ့ဒီနေရာမှာအယံကိုဂျေဇုတော်ချီးမွမ်းတာတခုကဘာလဲဆိုတော့ယောရှဖတ်မင်းကြီးသည်ဖယားသခင်နဲ့အဆက်အသွယ်ရပြီးဖယားသခင်ကိုချီးမွမ်းကိုးကွယ်တတ်တဲ့နှလုံးသားနဲ့ပြည့်ဝသောခေါင်းဆောင်ကောင်းဖြစ်သောကြောင့်ဂျေဇုတော်ချီးမွမ်းတာဖြစ်ပါတယ်သူပါစလုပ်တယ်လဲဆိုတော့အခန်းငယ်3မှာကျွန်တော်ကြည့်တဲ့အခါမှာယောရှဖတ်သည်ကြောက်၍ထာဝရဘုရားကိုရှာခြင်းကသဘောချလျက်အစာရှောင်ရာအချိန်ကိုယူဒပြည်တစ်လျှောက်လုံး၌ကြော်ညာစေတော်မူ၏အတိတ်ပဲက तू မကြောက်တာတော့မဟုတ်ဘူးရဲ့ကြောက်တယ်ရန်သူလာပြီဆိုတာလည်းကျွန်တော်မကြောက်တဲ့သူတော့မရှိပါဘူးရန်သူကိုကြောက်တော့ကြောက်တယ်ဒါလူသားဖြစ်တဲ့အလျောက်ကျွန်တော်တို့မကြောက်လို့တော့မရဘူးတခါတလေကျရင်ကြောက်စိတ်ဆိုတာရှိတော့ရှိတတ်တယ်နော်ယောရှဖတ်လည်းမကြောက်ဘူးမဟုတ်ဒီမှာရေးထားတယ်ယောရှဖတ်သည်ကြောက်၍တဲ့ထာဝရဘုရားကိုရှာခြင်းကသဘောချလျက်အစာရှောင်ရာအချိန်ကိုယူဒပြည်တစ်လျှောက်လုံး၌ကျင်းညာစေတော်မူ၏ယူဒလူတို့သည်ထာဝရဘုရားကိုဆုတောင်းမည်ဟုဆို၍ထာဝရဘုရားကိုရှာအံ့သောကယူဒမြို့ရှိသမျှမှထွက်လာကြ၏တဲ့ယောရှဖတ်ကသူတယောက်တည်းတကိုယ်တည်းဘုရားမျက်နှာရှာပြီးတော့မှဒီရန်သူအလုံးအရင်ချီတက်လာတဲ့အရာကို तू ကကိုရောဆိုတောင်းပန်တဲ့ကမှာတယောက်တည်းတိုးဝင်တာမျိုးမဟုတ်ဘူးရဲ့ဘလောက်တောင်ကောင်းမြတ်တဲ့နော်စိတ်ထားနဲ့ပြည့်ဝသောခေါင်းဆောင်တော်သူဖြစ်တယ်လဲဆိုရင် तू တယောက်တည်းလုံနေတာမဟုတ်ဘူးဒါအားလုံး unity လုံးမရမယ့်ကိစ္စဆိုတဲ့အရာကို तू သဘောပေါက်နားလည်တဲ့ကြောင့်တပြည်လုံးကို तू ကြင်ညာစေကြောညာစေတယ်ကဲငါတို့ယူဒလူတွေယူဒပြည်သူပြည်သားပေါင်းတို့အားလုံးဘုရားမျက်နှာရှာမဲ့အချိန်ဖြစ်ပါတယ်ဆိုပြီးတော့မှအားလုံးကိုကြော်ညာတဲ့အခါမှာထာဝရဘုရားကိုရှာအံ့သောငါယူဒမြို့ရှိသမျှမှာတဲ့
ယူဒမြို့တစ်မြို့ထဲမဟုတ်ဘူးနော်ယူဒမြို့ရှိသမျှထဲကသူတို့အားလုံးထွက်လာကြပြီးတော့မှအမျိုးတွေတစ်မျိုးပြီးတော့ထွက်လာကြပြီးတော့မှဒီလိုကွင်းပြင်ကြီးတစ်ခုမှာသူတို့အားလုံးစုယုံကြပြီးမလုပ်တယ်လဲဆိုရင်ဖယားမျက်နှာရှာလာတယ်တစ်ဖက်ကနေတိုင်းစဉ်းစားကြည့်နော်စစ်ချီဖို့ရန်သူတွေရောက်လာပြီတကယ်ဆိုရင်သူတို့ရန်သူလာပြီဆိုတော့အားလုံးနော်ဒူးလေးတွေပြင်ပြီးတော့မှတခါလက်နဲ့တွေနဲ့တခါပြင်တကယ်တော့ဖြစ်နိုင်ဖို့ဖြစ်ဖို့ရန်အတွက်ဒီလိုအစင်သက်နေတာဖြစ်ဖို့ရန်အတွက်တကယ်ဆိုရင်အကောင်းဆုံးသောအချိန်ဖြစ်တော်လဲပဲဖယားနာမဖယားမျက်နှာကိုရှာဖို့ရန်အတွက်အားလုံးကိုဆုတောင်းတဲ့အချိန်ဖြစ်တယ်ဆိုပြီးတော့မှယောရှဖတ်ကသတ်မှတ်လိုက်တယ်နောက်ပိုက်ငယ်ငါမှာယောရှဖတ်သည်တဲ့ဗိမာန်တော်တတိုင်းတစ်ရှိယူဒပြည်သူယေရုရှလင်မြို့သားစီဝေးရာပရိသတ်အလယ်၌ရပ်၍ဘိုးဘေးတို့၏ဘုရားသခင်ထာဝရဘုရားကိုတော်သည်ကောင်းကင်ဘုံ၏အရှင်ဘုရားသခင်ဖြစ်တော်မူသည်မဟုတ်လောနော်ဘုရားသခင်ဖြစ်ခြင်းကိုသူအရင်ဆုံးစပြီးတော့မှဘုရားကိုဖော်ပြတယ်တပါးမျိုးသားနေရာတိုင်းနိုင်ငံရှိသမျှတို့ကိုအစိုးရတော်မူသည်မဟုတ်လောအဘယ်သူမျှမစီးတားနိုင်အောင်ခွန်အားတကိုးကြီးတော်မူသည်မဟုတ်လောဤပြည်၌နေဖူးသောသူတို့သည်ကိုတော်ဤလူဤတိလအမျိုးတို့ရှေ့မှနင်ထုတ်၍ကိုတော်အဆွေအာဗြဟံဤသားမြေတို့အားဤပြည်ကိုအစဉ်ပေးတော်မူသောကျွန်ုပ်တို့ဤဘုရားသခင်ဖြစ်တော်မူသည်မဟုတ်လောသူတို့သည်နေရာကြောက်နာမတော်အဖို့တန်ရှင်းရဌာနကိုတိဆောက်ကြသောအခါကျွန်ုပ်တို့ပေါ်မှာဒါဘေးဒဏ်ခတ်ခြင်းဘေးကာလနာဘေးမွတ်သိပ်ခြင်းဘေးဘေးတစုံတစ်ခုရောက်၍နာမတော်ဖြင့်သမုတ်သောဤအိမ်တော်အထံတော်သို့ကျွန်ုပ်တို့ကိုချင်းကပ်၍ဆင်းရဲဒုက္ခကြောင့်အော်ဟစ်ကြသောအခါနားထောင်၍ကဲမတနာတော်မူပါဟုလျှောက်ထားကြပါပြီအတိတ်ပြသူကပြည်သူပြည်သားအားလုံးကိုစုယုံစေပြီးတော့မှတခါတည်းကိုအဲ့ဒီအလယ်မှာပြိတ္တရဲ့အစည်းအဝေးရအလယ်မှာသူသွားတယ်သွားပြီးသူမတ်တရက်တယ်စကားပြောတယ်သူစကားပြောတာပြည်သူပြည်သားတွေအားလုံးနားထောင်ပါဆိုပြည်သူပြည်သားတွေအရင်ဆုံးစကားမပြောဘူးသူဘသူအရင်ဆုံးစကားပြောတယ်ဆိုတာအားလုံးရဲ့ရှေ့မှာဖယားကိုစပြီးစကားပြောတယ်ကိုရောအနန္တတကုရှင်ဘုရားသခင်ကိုရောဟာဘလောက်တိကြီးမြတ်တယ်ဘလောက်တိတကိုးကြီးတယ်ဆိုတာကိုဘုရားသခင်ရဲ့ဖြစ်ခြင်းဂုဏ်အင်္ဂါတော်ကိုအရင်အဆုံးမွတ်ဆိုခဲ့တယ်။နောက်ဒီပြည်ကတဲ့ကိုရောအဆွေအဗြဟံရဲ့သားမြေတို့အားဆိုတဲ့ဘောမှာကျွန်တော်တို့ကိုပြောနေတာသူကကျွန်တော်တို့ဆိုတဲ့ကမှာယေဟောရှဖတ်ကကိုမီးမောင်းတိုးနေတာသူတို့လူမျိုးတွေကိုပြောနေတာကိုရောရဲ့တငယ်ချင်းအဆွေဆိုတာတငယ်ချင်းပဲကိုရောတငယ်ချင်းဖြစ်တဲ့အဗြဟံအားဖြင့်ပရိညင်ပြုတ်ပြီးတော့မှကိုတော်ပေးထားတဲ့ဂတိတော်အတိုင်းသူရဲ့သားမြေစင်ဆက်ကနော်ကောင်းကြီးခံရတော်သူဖြစ်တယ်ဆိုရနှုတ်ကပတ်တော်သူမို့အဲ့ဒီဂတိတော်သူဆွဲကင်ပြီးတော့မှကျွန်တော်တို့ကအဗြဟံရဲ့နော်သားမြေစင်ဆက် generation တွေဖြစ်တယ်ဆိုတော့သူကဘုရားသခင်စီမှာပြောနေတာဖြစ်တယ်ဒါကတမန်တရားဖြစ်ပါတယ်တမန်တရားဖြစ်ပါတယ်အဗြဟံအားဖြင့်ကျွန်တော်ခံရတဲ့ဒီဂတိတော်ထားရပြေကိုအခုလူဖို့လာနေကြပြီဒီကောင်းတွေကိုရောတခုခုတော့စီရင်ပါဆိုဘုရားသခင်ရဲ့နာမတော်ကိုသမုတ်ပြီးတော့မှသူကအဲ့ဒီတန်ရှင်းရဌာနတော်တဲမှာသို့မဟုတ်အားလုံးရဲ့ပရိသတ်စည်းဝေးရဲ့အလယ်ကနေဘုရားသခင်ကိုစတင်ပြီးမွတ်ဆိုခဲ့တယ်။နောက်ဒီလူတွေဆိုတာလည်းပဲဒီမောဘအမျိုးသားတွေအမျိုးသားတွေစီရတောင်သားတွေဆိုတာလည်းပဲကိုတော့ကျွန်တော်တို့အေဂုတ်တို့ပြည်အီဂျစ်ကနေပြီးတော့မှကိုတော့ထုတ်ဆောင်ခဲ့တဲ့ကျွန်တော်ကဆွဲပြီးတော့မှဖြည့်ဆည်းလိုက်မယ်ဆိုရင်လွယ်လွယ်လေးဒီလူတွေကနည်းနည်းလေးပဲလူနည်းစုပဲဒါပေမဲ့ကိုတော့ကျွန်တော်ကိုအခွင့်မပေးခဲ့ဘူးနော်ဒီနေရာမှာတခုလေးကျွန်တော်အားလုံးကိုခွန်အားပေးခြင်းတဲ့အရာတခုရှိပါတယ်။ဘာလဲဆိုတော့တခါတလေကြက်ရင်ကျွန်တော်တို့စဉ်းစားကြည့်တယ်သူလည်းအခုပြောနေတာကယောရှဖတ်ကဘုရားကိုပြောတာကကိုတော့ဒီအရာတွေကလွယ်လွယ်လေးပဲအရင်တော့ကိုတော့အခွင့်မပြုခဲ့လို့ဒါကျွန်တော်မရှင်းခဲ့တာအခုကကျွန်တော်တို့ကိုဒီမှာကြည့်အောင်ဂျေဇုဆက်တဲ့ပုံစံဒီပုံစံဖြစ်နေတယ်တခါလေကျရင်ကျွန်တော်တို့တက်တာမှာလည်းအဲ့လိုမျိုးတွေရှိတတ်တယ်ဟွာပေါ့ရိုင်းနေဆိုရင်လည်းခွင့်လို့ပါမြန်မာစကားပုံမှာရှိရလေမြန်မာစကားပုံရေတော့မဟုတ်ပါဘူးဒီတိုင်းပြောကြတာပါပဲကိုမွေးတဲ့မြောက်ကကိုကိုပြန်ခြောက်တယ်ဆိုတာမျိုးပေါ့
တခါလေကျရင်ကျွန်တော်တို့ပဲတော်တော်လေးစေတနာနဲ့နော်ပြုစုထားတဲ့သူတုံးဖို့ကျွန်တော်တို့ကပဲအများကြီးအချိန်တွေပေးပြီးတော့မှတုံတင်တဲ့ပုံကိုယ်တွေကတခါလေကျရင်ကိုပြန်ပြီးတော့မှကလန်ကစံပြန်လုပ်တဲ့သဘောမျိုးနဲ့အတူတူပဲဒီမှာလဲမောဘမျိုးသားတွေအာမုံမျိုးသားတွေဆိုတော့တကယ်တော့တနာလို့လွတ်ထားပေးတာဒီကောင်းတွေကိုဘာမှမဟုတ်ဘူးဒီလူတွေကတကယ်လူနည်းစုပဲရှင်းရကြစတန်းဆိုရင်တော့ရှင်းလို့ရတာနဲ့ဖယားတခင်ကအခွင့်မပေးလို့တာသူတို့မရှင်းခဲ့ကြတာဒါပေမဲ့အခုချိန်မှာတော့ကိုမွေးတဲ့မြောက်ကပြန်ချောက်နေပါပြီပြန်ချောက်နေတာအဲ့တော့သူတို့ကလည်းစိုးရင်တလားကြောက်တလားဆိုတော့လေကြောက်တာတော့ကြောက်တယ်ဘာကြောင့်လဲဆိုတော့တမျိုးဘက်ကလာတိုက်တာမဟုတ်အခုကအာမုံအမျိုးမောဘအမျိုးစီရတောင်သားဆို၃မျိုးကလာတိုက်တာဝန်းရံနေတာမင်းတို့မလုံးနဲ့ပြည်သူဝိုင်းတွေရဲထားပြီဆိုသလိုမျိုးပဲနော်ပြည်သူရဲတွေဝိုင်းထားပြီဆိုသလိုမျိုးပဲအားလုံးကကိုယ့်ဟာနဲ့ကိုလျှို့ဝှက်ဆွာလာပြီးတော့မှတိုက်ပွင့်တဲ့လာကြတာ၃မျိုးကနော်လာကြပြီအဲ့ဒီချိန်မှာကျွန်တော်အရန်ဖျားကြီးဆိုတော့ချီးမွမ်းတာကအခန်းငယ်7နှစ်လောက်လဲရောက်လာကောဘာစဖြစ်လာတယ်လဲဆိုတော့အိုးကျွန်တော်တို့ဘုရားသခင်သူတို့ကိုမစင်ပဲနေတော်မူမီလောကျွန်တော်တို့ကိုတိုက်အံ့သောငါလာသောဤအလုံးချင်းကြီးကိုကျွန်တော်တို့စီးတားခြင်းကမတတ်နိုင်ပါအဘယ်သို့ပြုရမည်ကိုမသိပါကိုရောကိုသာမျောကြည့်လက်နေကြပါသည်ဟုဆုတောင်း၍အခန်းငယ်73ယူဒာလူအပေါင်းတို့သည်တာမယာသူငယ်နှင့်တကွထာဝရဘုရားရှိတော်၌ရပ်နေကြ၏အားလုံးကိုမိသားစုနဲ့ကိုနေပြီးတော့မှဘုရားမျက်နှာကိုရှာပြီးတော့မှကိုရောတဲ့ယောရှဖတ်ကအားလုံးရဲ့ကိုစားဘုရားကိုစကားပြောတယ်ကိုရောရေကျွန်တော်တို့မတတ်နိုင်ဘူးဒီလူတွေကိုကျွန်တော်တို့ရှင်းပြည့်စဲဖို့ဆိုတာမဖြစ်နိုင်ဘူးကျွန်တော်အင်အားနဲ့ဒီ၃ဖွဲ့ရဲ့အင်အားနဲ့ကမမျှတော့ဘူးကျွန်တော်ဘယ်လိုလုပ်ရမလဲဆိုကျွန်တော်မတတ်နိုင်တော့ဘူးကိုရောတကယ်ပါဘယ်လိုလုပ်ရမလဲကျွန်တော်မသိတော့ဘူးဆိုတော့ဖြစ်လာတဲ့ခါမှာကျွန်တော်တို့သိရမှာကသူတို့လည်းမကြောက်တာမဟုတ်ဘူးနော်ကြောက်တယ်နော်ကိုရောဒီအလုံးရင်ကြီးကြောင့်ကျွန်တော်ဘယ်လိုလုပ်ရမှာလဲကိုရောစစ်တိုက်ပါကိုရောတခုခုလုပ်ပါဆိုဘုရားသခင်ကိုပြောနေတာအခန်းငယ်14မှာထိုအခါတဲ့ပရိသတ်အလယ်၌ရှိသောလေဝိအမျိုးအမှလာပြီနော်လေဝိအမျိုးဆိုတာကဘုရားသခင်ခွဲခန့်ထားတဲ့ဘုရားရဲ့အမှုတော်ဆောင်အမျိုးဖြစ်တယ်ထိုအခါပရိသတ်အလယ်၌ရှိသောလေဝိအမျိုးအာသတ်အနွယ်မတနိယေယလဘေနာယဇာခရီတို့မှဆင်းသက်သောယဟာဇေလအပေါ်သို့ယဟာဇေလဆိုတဲ့တယောက်ကသူ့ရဲ့အမျိုးနွယ်တွေကကြီးလိုက်တဲ့ခါမှာအေးဒီလအမျိုးနွယ်ထဲမှာသူတို့ကယူဒမျိုးနွယ်ထဲမှာကြည့်မယ်ဆိုရင်ဖျားရွေးကောက်ထားတဲ့ဖျားအမှုတော်ဆောင်ဖြစ်ပါတယ်အမှုတော်ဆောင်တယောက်ကဘာဖြစ်လာတယ်လဲဆိုတော့အဲ့ယဟာဇေလဆိုတဲ့အပေါ်မှာတဲ့ထာဝရဘုရားဤဝိညာဉ်တော်သည်တက်ရောက်၍ဟာလေလုယာဝိညာဉ်တော်တက်ရောက်လာတယ်သူ့ပေါ်မှာထိုသူကားတဲ့ယောရှဖတ်မင်းကြီးနဲ့ယူဒပြည်သူယေရုရှလင်မြို့သားအပေါင်းတို့နားထောင်ကြလော့ထာဝရဘုရားမိန့်တော်မူသည်ကားထိုအလုံးအရင်ကြီးကြောင့်မကြောက်ကြနဲ့စိတ်မပြတ်ကြနဲ့စစ်မှုသည်တင်တို့တာမဟုတ်ဘုရားသခင်တာဖြစ်၏ဒီနေရာမှာကျွန်တော်ဘုရားသခင်ရဲ့ကြီးစွာချီးမွမ်းတာကတခါတလေကျရင်ကျွန်တော်ကိုစစ်တိုက်တဲ့အရာသို့မဟုတ်ကျွန်တော်ရန်သူကကျွန်တော်ကိုဝါမျိုးလူဆဲသို့ကျွန်တော်ရဲ့စိတ်ထဲမှာနှလုံးသားထဲမှာမြေပြန့်နှလုံးသားဆိုတော့နှလုံးသားထဲမှာလာတိုက်ခိုက်တဲ့အခါမှာကျွန်တော်အားမလို့အားမရကိုလည်းအားမလို့အားမရဖြစ်ပြီးတော့မှနော်တခါလေစိတ်ဓာတ်တွေကြာပြီးတော့ကိုရောရေဘယ်လိုဖြစ်ရတာလဲကိုရောရေဘယ်လိုဖြစ်ရတာလဲကျွန်တော်ကြမှာငါကြမှာအသေးကွဲဆိုသလိုပေါ့ကိုရောကျမကြမှာကျွန်တော်ကြမှာဘယ်လိုဖြစ်ရတာလဲဆိုဖယားကိုမေကွန်းပေါင်းများစွာပေးတဲ့ချိန်ရှိပါတယ်ဒါပေမဲ့ကျွန်တော်ဒီနေရာမှာဘုရားသခင်ကဘယ်လိုလဲဆိုတော့သူ့မျက်နှာကိုရှာရင်းနဲ့သူနဲ့ရင်းနေတဲ့မိတ္တာယာကိုဖွင့်နေတဲ့ချိန်မှာပင်လင်နံပါတ်1သိရမှာကအဲ့ဒီလို intimate fellowship လုပ်နေတဲ့ချိန်မှာပင်လင်ဘုရားသခင်ရဲ့ဝိညာဉ်တော်ကကျွန်တော်ပေါ်မှာတက်ရောက်လာတာဖြစ်တယ်တစ်ဖက်ကနေဝိညာဉ်တော်စတင်ပြီးအလုပ်လုပ်တာဖြစ်ပါတယ်အဲ့တော့ဝိညာဉ်တော်တင့်ကိုဖွင့်ပြတဲ့တမန်တရားတွေရဖို့ revelation တွေရဖို့ဆိုတာကဖျားနဲ့အချိန်မယူဘဲနဲ့
လက်ဖေးဆိုင်မှာလက်ဖေးတောက်ရင်းနဲ့ပဲတော့ဘုရားဖွင့်ပြမှာတော့မဟုတ်ဘူးဒါပေမဲ့တခုတော့ရှိရပါလက်ဖေးရေတောက်ရင်းနဲ့ဘုရားသခင်ရဲ့အကြောင်းသို့မဟုတ်ဘုရားသခင်မေတ္တာအကြောင်းကိုစဉ်းစားဆင်ခြင်တော့ဒါတော့တစ်မျိုးပေါ့ကိုရီးယားကားကြည့်နေတော့ဘုရားသခင်ဘာမှဖွင့်ပြမှာတော့မဟုတ်ဘူးဒါပေမဲ့တစ်မျိုးပေါ့ကိုရီးယားကားဟာတကယ်ဘုရားနဲ့ပတ်သက်တဲ့ကားသို့မဟုတ်ရင်တော့မှအဲ့ဒီကားကြည့်နေနေပဲသင်ဟာဘုရားရဲ့နှုတ်ကပတ်တော်ဆင်ခြင်နေဆိုတော့လေဘုရားဖွင့်ပြမှာပေါ့တခုခုဒီညမှာသိရမှာကအရေးကြီးတာဘုရားဖွင့်ပြချက်ဝိညာဉ်တော်ရဲ့ဖွင့်ပြချက်ရဖို့ရန်အတွက်ဘာလို့အပ်တယ်လဲဆိုတော့ဘုရားနဲ့အချိန်မယူဘဲနဲ့တော့မဖြစ်နိုင်ဘူးဘုရားနဲ့အချိန်ယူခြင်းဆိုတဲ့အခါမှာကျမ်းစာဖတ်တာလည်းဖြစ်ကောင်းဖြစ်နိုင်မယ်သို့မဟုတ်သင်ကျမ်းစာချက်ချင်းမဖတ်နိုင်တော့မှဆုတောင်းတာဖြစ်ကောင်းဖြစ်လိမ့်မယ်သို့မဟုတ်သင်ဆုမတောင်းနိုင်ဘူးကျမ်းစာမဖတ်နိုင်ဘူးဆိုတော့လောလောဆယ်အချိန်ကြီးရနော်ကျမ်းစာဖတ်ဖို့နော်ဆုတောင်းဖို့အချိန်မပေးနိုင်သေးတော့မှသင်အတွေးခေါ်တစ်ချက်ပဲလားဖျားနဲ့ပတ်သက်တဲ့ဖျားသခင်ရဲ့ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့အရာသို့မဟုတ်ဖျားသခင်ရဲ့နှုတ်ကပတ်တော်ထဲမှာပြောတဲ့အရာကိုသင်စင်ကြင်နေရင်နဲ့ meditation လုပ်နေရင်နဲ့ဖျားသခင်ကိုသင်စတင်ပြီးတော့မှဖျားအကြောင်းကိုစဉ်းစားလာတဲ့အခါမှာဖျားသခင် revelation စာရလာမှာဖြစ်တယ်ဒီနေရာမှာလည်းထိုနည်းတူဆိုတာပါပဲအားလုံးကဘုရားမျက်နှာရှာနေတဲ့ချိန်မှာပြင်ဘုရားသခင်ရဲ့ရွေးကောက်ထားတဲ့အမှုတော်ဆောင်မျိုးနွယ်တဲကအမျိုးနွယ်ထဲကတယောက်ကိုဘုရားသခင်ကဖွင့်ပြပေးတယ်ယဟာဇေလဆိုတဲ့ပုဂ္ဂိုလ်ကိုဖွင့်ပြတယ်ဝိညာဉ်တော်သူ့ပေါ်ရောက်လာပြီးဘယ်လိုဖွင့်ပြလာတယ်ဆိုချက်ချင်းပဲသူနော်အစတော့ဘုရားကိုပဲပြောနေကြဘုရားသခင်ကိုပဲပြောနေတာအားလုံးကဘုရားသခင်မျက်နှာရှာပြီးတော့မှနော်ယောရှဖတ်လည်းဘုရားကိုပဲပြောတယ်ဒါပေမဲ့အခုကသူတို့ဘက်ကဘုရားကိုပြောတဲ့အရာတွေအားလုံးရပ်တန့်သွားပြီဘာဖြစ်လာတယ်ဆိုဘုရားသခင်သူတို့ဘာပြောလဲဆိုတာကိုစာနာထောင်ရပြီသူတို့ဒါကဘုရားစကားဖြစ်ပါတယ်နှုတ်ကပတ်တော်ဖြစ်တယ်ဒါသူတို့ဘက်ကဘုရားကိုပြောတဲ့အရာရပ်တန့်သွားပြီးဘုရားပြောတဲ့အရာကိုဝိညာဉ်တော်ရဲ့ဖော်ပြချက်အပြင်ရလာတဲ့ revelation သို့မဟုတ်ဒီအရာကိုဗျာဒိတ်တော်ကိုဘုရားဖွင့်ပြခြင်းခံရတဲ့အဲ့ယဟဇေလကပြီးတော့မှချက်ချင်းသူတို့ကိုပေါ်ပြလာတယ်ဟေးစပြီသူပြောတယ်အိုးယေဟောရှဘမင်းကြီးနဲ့နော်မင်းကြီးကိုစပြောတာမင်းကြီးနဲ့ယူဒပြည်သူယေရုရှလင်မြို့သားပေါင်းတို့နားထောင်ကြလော့ချက်ချင်းနားထောင်ခိုင်းတယ်အားလုံး keep silence အားလုံးနားထောင်ကြပြီထာဝရဘုရားမိန့်တော်မူသည်ကားထိုအလုံးအရင်ကြီးကြောင့်မကြောက်ကြနဲ့ကြောက်မှန်းသိလို့မကြောက်နဲ့လို့ပြောတာစိတ်မပြတ်ကြနဲ့စိတ်ပြတ်မှန်းသိလို့စိတ်မပြတ်နဲ့လို့ပြောတာဘုရားစစ်မှုသည်တင်တို့တာမဟုတ်ဘုရားသခင်တာဖြစ်၏အခန်းငယ်16မှာနက်ပြန်နေသူတို့ရှိရာသို့ခြီသွားကြလော့မနက်ပြန်မှာသူတို့ရှိတဲ့မြောက်သွားကြပါတဲ့သွားဖို့ဘုရားခိုင်းရင်နော်နမနစ်သူတို့သည်ဇီဇာမြို့သို့တိုက်ရလမ်းပြစ်လာကြစဉ်နော်ရေရွေလာတော်စနာကြိုက်ဝမှာတင်တို့တွေ့ကြလိမ့်မယ်အတိတ်ပြတင်တို့သွားနေတဲ့အချိန်မှာအဲ့ကြိုက်ဝမှာသူတို့နဲ့တင်တို့တွေ့ရမယ်တဲ့ဘလိုင်းသွားတော့သွားခိုင်းတယ်တိုက်ခိုင်းတာမဟုတ်ဘူးကြည့်ဘလောက်တောင်မတိုက်ခိုင်းဘူးလဲဆိုတော့ကျွန်တော်ကြည့်ဒီနေရာမှာအရန်ကိုကျေးဇူးတော်ချီးမွမ်းတယ်နော်ကျွန်တော်စစ်တိုက်တယ်ဆိုတာဘာကိုပြောနေရလဲဆိုဒီနေရာမှာပို့ပြီးတော့နားလဲလာလိမ့်မယ်ထာဝရဘုရားတည်တဲ့ကဲတင်တော်မူခြင်းကျေးဇူးကိုကြည့်ရှုကြလော့မကြောက်ကြနဲ့စိတ်မပြတ်ကြနဲ့မနှက်ဖြန်နေချီသွားကြလော့ထာဝရဘုရားသည်တင်တို့နဲ့အတူရှိတော်မူလိမ့်မည်ဟုမွတ်ဆိုတယ်တဲ့မင်းတို့နဲ့ဘုရားသခင်တူရှိတယ်ဒါကြောင့်မင်းတို့ဟာဒီနေရာနဲ့နှက်ပြန်နေမှာစပြီးတော့ခြီသွားကြပါအဲ့ဒီဂျိုင်းဝါမှာသူတို့နဲ့စုံလိမ့်မယ်ဒါပဲပြောတယ်မင်းတို့အဲ့ဒီမှာဓာတ်တွေဒုတ်တွေဆွဲပြီးတော့တိုက်ကြတော့လုံးဝမပြောဘူးဘာပဲပြောတယ်လဲဆိုတော့မင်းတို့သွားလို့ပဲပြောတယ်သွားခိုင်းတယ်အဲ့ဒီလိုနဲ့တွေ့မယ်လို့ပဲပြောတယ်နောက်ပါဆက်ပြီးတော့ခွန်အားပေးရဆိုတော့ဖယားသခင်မင်းတို့နဲ့တူရှိမယ်ဖယားသခင်ရဲ့အတူရှိခြင်းဆိုတာကဖယားရဲ့မျက်မှောက်တော်ပဲမဟုတ်ပေဘူးလားအခန်းငယ်18ယောရှဖတ်သည်မြေပေါ်မှာဦးချ၍တဲ့နော်ယူဒပြည်သူယေရုရှလင်မြို့သားအပေါင်းတို့သည်ထာဝရဘုရားရှိတော်၌ပြည့်ဝလျက်ထာဝရဘုရားကိုကိုးကွယ်ကြ၏ဘုရားမျက်နှာရှာတယ်အစာရှောင်ကြတယ်သူတို့ဘုရားမျက်နှာရှာကြတယ်ဒီတခါဘုရားသခင်ရဲ့အတန်တော်ကြားပြီးတော့ revelation လို့ခေါ်တဲ့ဗျာဒိတ်တော်ဘုရားရဲ့ဖွင့်ပြချက်လည်းရသွားရောစတင်ပြီးသူတို့ကိုးကွယ်နေပြီ
အားလုံးပြည့်ဝပြီးကိုးကွယ်ကြတယ်ဘုရားသခင်ကိုလေဝိအမျိုးကောဟအနွယ်သားကောရအနွယ်သားတို့သည်ဣသေလအမျိုးဤဘုရားသခင်ထာဝရဘုရားကိုကျဲသောအတန်နဲ့ချီးမွမ်းခြင်းကရပ်နေကြ၏အားလုံးကပြည့်ဝကိုးကွယ်ပြီးတော့မှဘုရားသခင်ရွေးကောက်ထားတဲ့အမျိုးအနွယ်စုတစုကမတ်တရပြီးဘုရားအတန်ကျဲသောအတန်နဲ့လို့ပြောတယ်နော်အင်းညောင်ကလေးပဲမဟုတ်ဘူးအင်းညောင်ကလေးပဲမဟုတ်ဘူးကျဲသောအတန်နဲ့ချီးမွမ်းခြင်းကချက်ချင်းမတရကြတယ်ဆိုတော့အားလုံးပြည့်ဝနေတဲ့ချိန်မှာပင်လေတဖွဲ့ဘုရားရွေးကောက်ထားတဲ့ဘုရားခွဲခန့်ထားတဲ့ချီးမွမ်းခြင်းဖွဲ့ကမတ်တရပြီးဘုရားသခင်ကိုချီးမွမ်းလာတယ်ဒါဆိုရင်ဒီနေရာမှာဘာကိုတွေ့ရတယ်လဲကိုးကွယ်ချီးမွမ်းခြင်းကိုတွေ့ရတယ်နောက်ဆုတောင်းခြင်းကိုတွေ့ရတယ်ချစ်တော်ညီကောင်တို့များတကယ်တော့စစ်တိုက်ခြင်းဆိုတာကလေးဝက်ချက်ကကျွန်တော်တို့တိုက်ရမှာမဟုတ်ပါဘူးခင်ဗျစစ်မှုကဘုရားတာဖြစ်ပါတယ်ကျွန်တော်တို့ဘာလုပ်ရမလဲသိလားချီးမွမ်းကိုးကွယ်ဆုတောင်းနေဖို့ပဲလိုအပ်တာဖြစ်ပါတယ်ဘုရားမျက်နှာရှာနေဖို့ပဲလိုအပ်တာဖြစ်ပါတယ်အခန်းငယ်20နတ်ပြန်နည်းနည်းစောစောထား၍တေကောတော်သို့ထွက်သွားကြ၏သွားကြစဉ်တွင်ယောရှဖတ်သည်ရက်၍အိုးယေရပြည်သူယေရုရှလင်မြို့သားတို့နားထောင်ကြလော့သင်တို့၏ဘုရားသခင်ကိုယုံကြည်ကြလော့ဘုရားကိုယုံကြည်ပါတဲ့သူပြုလင်တည်ကြည်ကြလိမ့်မည်တဲ့ prophet တော်တို့ကိုယုံကြည်ကြလော့သူပြုလင်အောင်မြင်ကြလိမ့်မည်ဟုမိန့်တော်မူ၏လူများနဲ့တိုင်ပင်ပြီးမှထာဝရဘုရား၏ဂရုဏာတော်သည်အစဉ်မြဲတည်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြလော့ဟုတက်ရှိမှချီသွားလျက်တန်ရှင်းခြင်းအတရေကိုချီးမွမ်းရသောတခြင်းတယ်တို့သည်တခြင်းတယ်တို့ကိုထာဝရဘုရားအဖို့ခန့်ထားတော်မူ၏တခြင်းတယ်ဆိုတဲ့ကမှာကျွန်တော်ဒီခေတ်ကျွန်တော်ပြောမယ်ဆိုရင်ဘာကိုပြောနေတာဆိုတခြင်းတယ်ဆိုတော့ကျွန်တော် worship team ကိုပြောနေတာဖြစ်ပါတယ် praise and worship team ကိုသူကအရှိမကြည်သွားခိုင်းတယ်အရင်ဆုံးယူဒဟာအရှိမကြည်သွားမယ်လို့နှုတ်ကပတ်တော်ရှိတဲ့အတိုင်းပဲ praise ချီးမွမ်းခြင်းဖွဲ့တယ်ကိုးကွယ်ခြင်းဖွဲ့တယ်အရှိမကြည်သွားတယ်အားလုံးသွားပြီးတော့မှနော်ချီးမွမ်းကိုးကွယ်ခြင်းရဲ့တခြင်းတယ်တွေကအနောက်ကိုလိုက်သွားတာဖြစ်တယ်သူတို့ကနော်အခန်းငယ်20မှာထိုသူတို့သည်တဲ့ချီးမွမ်းရာတခြင်းကိုစိုးစပြုကြသောအခါဒီနေရာမှာတကယ်နမိတ်လက္ခဏာစတင်ပြီဖျားသခင်ကိုချီးမွမ်းတဲ့တခြင်းစဆိုတဲ့အခါမှာနားထောင်နော်တခြင်းကိုစိုးယုံပဲဆိုတာမဟုတ်ပါဘူးသူတို့ကချီးမွမ်းတာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ song leader မဟုတ်ပါဘူးသူတို့က worship leader တွေဖြစ်ပါတယ်တခြင်းကိုဥဆောင်တဲ့သူမဟုတ်ပါဘူးကျွန်တော်တို့ကိုးကွယ်ခြင်းအမှုကိုဥဆောင်ရတာဖြစ်ပါတယ်ဒီနေရာမှာလည်းပဲချီးမွမ်းခြင်းအမှုကိုသူတို့ဥဆောင်ရတာဖြစ်ပါတယ်ချီးမွမ်းရာတခြင်းကိုစိုးစပြုတဲ့ခါမှာဆိုတဲ့ခါမှာတခြင်းတမန်ကန်ရှာကန်ဆိုတာမဟုတ်ဘဲနဲ့ချီးမွမ်းတာသူတို့ကဘုရားကိုစဆိုလိုက်တာနဲ့ကိုဘုရားသခင်ကဘာအမှုစပြုတယ်လဲဆိုတော့ယူဒပြည်ကိုတိုက်အံ့သောငါလာသောစီရတောင်သားတို့ကိုတဲ့ဟောကြည်စမ်းစီရတောင်သားတစ်ဖက်ကလာတယ်မောဘတစ်ဖက်ကလာတယ်အာမုန်ကတစ်ဖက်ကလာတဲ့အရာကိုချောင်းမြောင်းမောဘအမျိုးသားတို့တစ်ဖက်၌ထာဝရဘုရားချောင်းမြောင်းစေတော်မူသဖြင့်အာမုန်အမျိုးသားမောဘအမျိုးသားတို့သည်အထိအခိုက်ခံရသောကြောင့်တဖန်စီရတောင်သားတို့ကိုတုတ်တင်ပယ်ရှင်းခြင်းကလံ၍တိုက်သဖြင့်အကုံအစင်တပ်ပြီးမှတယောက်ကိုတယောက်တိုက်ခတ်၍ပျက်စီးခြင်းသို့ရောက်ကြ၏ဒီအောင်ကျွန်တော်ဗီဒီယိုရိုက်ရင်အောင်မှရုပ်ရှင်ရိုက်ရင်အောင်တော်တော်လေးကြည့်ကောင်းမဲ့ရာမျိုးဖြစ်ပါတယ်ဒီဘက်ကနေစီရတောင်သားတွေလာတယ်ဒီဘက်ကနေအာမုန်လာမယ်ဒီဘက်ကမောဘလာမယ်သူတို့အလယ်မှာအားလုံးကြည့်လိုက်တော့တစ်ဖက်တစ်ချက်ကနေသူတို့ကိုလာတိုက်ဖို့လာနေကြတာဒါပေမဲ့သူတို့ကဘာမှလုပ်စရာမလိုဘူးသူတို့ကဖျောင်းချီးမွမ်းတယ်မယ်ချီးမွမ်းတယ်ကိုးကွယ်တယ်ဘုရားမျက်နှာရှာတယ်ဆုတောင်းကြတယ်အဲ့ဒီအချိန်မှာပင်လင်စပြီးတခြင်းစဆိုလိုက်တာနဲ့များဘာဖြစ်လာတယ်လဲဆိုတော့အဲ့ဒီစီရတောင်သားတွေကိုလေအာမုန်နဲ့မောဘနဲ့ပေါင်းပြီးတော့သွားတိုက်တာအဲ့တော့စီရတောင်သားတွေအကုန်လုံးကုံသွားပြီးတော့မှပျက်စီးခြင်းခံတဲ့အခါမှာဘယ်သူတွေကြံလဲဆိုတော့မောဘမျိုးသားနဲ့အာမုန်မျိုးသားတွေကြံတယ်အဲ့ကြံတဲ့အဲ့ဒီနှမျိုးစလုံးကသူတို့ညီကိုတွေတကယ်တော့အကုန်လုံးရှင်းရှင်းပြက်ဆဲကြည့်လိုက်တာပျက်စီးခြင်းခံရတယ်တယောက်ကိုတယောက်တခါလဲဆွဲ
ရံပဲပြုတ်ကြပြီးတော့မှဘာဖြစ်သွားတယ်လဲဆိုတော့တယောက်ကိုတယောက်တိုက်ခိုက်၍ပျက်စီးခြင်းတို့ရောက်ကြ၏တဲ့ကြည်စံအားလုံးတေကုန်ကြတယ်အခန်းငယ်24မှာယူဒလူတို့သည်တော၌ရှိသောကင်းမျော့စဉ်သို့ရောက်၍ထိုအလုံးရင်းကြီးကိုကြည့်ရှုသောအခါထိုလူအပေါင်းတို့သည်တယောက်မျှမလွတ်မြေပေါ်မှာလဲသောအသေးကောင်ဖြစ်ကြ၏တယောက်မျှမလွတ်ပဲနဲ့အသေးကောင်တွေဖြစ်ကုန်တယ်အဓိပ္ပာယ်ကဒီယူဒပြည်သူတွေကကင်းမျောစဉ်ဘက်ကိုသွားပြီးဘာဖြစ်သွားလဲဆိုတော့ရန်သူတွေအားလုံးတည်တဲ့အရာကိုသူတို့ကြည့်ခွင့်ရတော့တယ်ဖျားသခင်ဖြည့်ဆည်းပေးရင်ပွဲရလှလှလေးအဆုံးတတ်တာဖြစ်ပါတယ်တင်လှုပ်လိုက်ရင်တော့တင်းရဲ့ဘေးနားမှာနော်အဲ့ဒီရန်သူတွေကိုတင်ပျက်စီးပွဲအတွက်တင်းဟာတင်တိုက်ခိုက်လိုက်ရင်တော့ခဏတစ်ပြုတ်တော့တင်းအင်အားနဲ့နိုင်တာလည်းဖြစ်ကောင်းဖြစ်မှာပါဒါပေမဲ့ရေရှည်တော့အဲ့ဒီအောင်မြင်ခြင်းမတည်တတ်နိုင်ဘူးဒါပေမဲ့ဘုရားသခင်ဖြည့်ဆည်းပေးလိုက်ရင်လေတယောက်မျှမလွတ်ဘဲနဲ့အကုန်လုံးအသေးကောင်လိုဖြစ်သွားပြီးဘုရားခင်ရှင်းဖြည့်ဆည်းနိုင်တဲ့ဘုရားဖြစ်ပါတယ်အခန်းငယ်25ယောရှဖတ်နဲ့သူဤလူတို့သည်ရန်သူတို့ဥစ္စာကိုလူယူခြင်းကလာကြသောအခါအသေးကောင်တို့ဤများစွာသောဥစ္စာအဖိုးထိုက်တန်သောတစားတို့ကိုတွေ့သဖြင့်ထမ်း၍မသွားနိုင်အောင်ချွတ်ယူကြ၏လက်ရဥစ္စာအလွန်များသောကြောင့်3 ရက်ပတ်လုံးလူယူထုတ်ထားလျက်နေကြ၏အတိတ်ပေကအဲ့ရန်သူတွေအကုန်လုံးစီကနေပြန်ပြီးတော့တည်သွားကြတဲ့အကုန်လုံးစီကနေလူယူတဲ့အခါမှာသူတို့ထမ်းတောင်မှမထမ်းနိုင်တော့အောင်အဖိုးထိုက်တဲ့တစားမျိုးစုံကိုဘုရားခင်ကအဲ့ဒီနေ့မှာပြင်သူတို့ကိုအပိုင်ပေးလိုက်တယ်ဆိုတော့ကျွန်တော်ဒီနေရာမှာတွေ့ရတာဖြစ်ပါတယ်ဘုရားရှင်ရဲ့ကြီးစွာတော့ကျွန်တော်ချီးမွမ်းတယ်ဒီနှုတ်ကပတ်တော်ကျွန်တော်စင်ကြင်ရင်းနဲ့ကျွန်တော်သိသွားတာတကူကဘုရားသခင်ကကျွန်တော်တို့နဲ့အတူရှိတဲ့ဘုရားသခင်ဖြစ်တဲ့အတွက်ကြောင့်စစ်တိုက်တဲ့အခါမှာကျွန်တော်တို့ကဘာမှစိတ်ပျက်စရာမလိုဘဲနဲ့ဘုရားရဲ့အတာပဲဖြစ်တယ်ဆိုတော့ကျွန်တော်ယုံကြည်ခြင်းစိတ်ချခြင်းနဲ့အတူဘုရားမျက်နှာကိုပဲရှာပြီးတော့မှဆုတောင်းခြင်းနဲ့တော်၎င်းသုံးမဟုတ်ချီးမွမ်းကိုးကွယ်ခြင်းနဲ့လုံးသားနဲ့ဘုရားသခင်ရဲ့ခွန်အားကိုအမိတဟဲပြုပြီးတော့မှနေထိုင်သွားဖို့ဘုရားခင်အလိုရှိတာဖြစ်ပါတယ်။ဘာကြောင့်လဲစစ်မှုဟာကျွန်တော်တို့အတာမဟုတ်ဘူးဘုရားသခင်ရဲ့အတာပဲဖြစ်ပါတယ်။ဘုရားသခင်ကလည်းကျွန်တော်တို့ဒီနှုတ်ကပတ်တော်အဘမှာပြောလို့ဆိုတော့ဘာမှမလုပ်နဲ့တဲ့မင်းတို့ဣသရေလလူမျိုးတွေကိုလေဘာမှမလုပ်နဲ့မင်းတို့လှုပ်လည်းမရဘူးနော်ဘုရားပြောတာဘာမှမလုပ်နဲ့ဒီတိုင်းသွားရက်နေဘာမှမလုပ်နဲ့ဒီတိုင်းပဲနေဘုရားသခင်ကစစ်တိုက်စရာရှိတဲ့အမှုရာအားလုံးကိုသူပဲသူအတာဆိုတဲ့ကံမှာသူ့ရဲ့တာဝန်ကိုပြောရတာဖြစ်ပါတယ်သူ့တာဝန်လို့ပဲသဘောထားပြီးအနံ့ဖို့ရတဲ့ဘုရားလိုရှိတာဖြစ်ပါတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးဘုရားခင်ကျွန်တော်ကိုဖွင့်ပြပြီးတော့မှတခြင်းတစ်ပုဒ်လည်းကျွန်တော်ရေးခဲ့တာဖြစ်ပါတယ်အဲ့ဒီမှာကျွန်တော် chorus မှာကျွန်တော်ဘယ်လိုရေးတယ်လဲဆိုတော့ယုံကြည်ခြင်းနဲ့ကျွန်တော်ဘက်ကဝန်ခံဖို့သာစစ်တိုက်ဆရာရှိအရာမှန်သမျှကိုဘုရားတိုက်ပေးတဲ့အခါမှာကျွန်တော်ဘက်ကဘာပဲလိုတော့လဲဆိုတော့ကျွန်တော်ကဝန်ခံဖို့ပဲနော်ယုံကြည်ခြင်းနဲ့ကျွန်တော်ဝန်ခံဖို့ပဲဘာကိုယုံကြည်တာလဲဘုရားလုပ်ပေးပြီဆိုတော့ကိုယုံကြည်တယ်စင်ပွားပြီးသွားပြီလေကျွန်တော်တို့ကဘယ်သူတိုက်ပေးလိုက်တယ်လဲယေရှုခရစ်တော်ကလက်ဝါးကတိုင်မှာပြီးစီးသွားပြီဖြစ်တယ်စစ်မှုမှန်သမျှယေရှုခရစ်တော်တိုက်ပေးခဲ့ပြီးပြီဖြစ်တယ်အခုလာခမောက်လာပြီးလာတိုက်တဲ့ဥစ္စာကတကယ်တော့အဲ့ဒါစစ်မှုကြီးမဟုတ်တော့ဘူးအရေးအယောင်ပဲဖြစ်တယ်တကယ်စစ်မှုကြီးကိုယေရှုခရစ်တော်ကနိုင်ပြီးသွားပြီသင်ဟာအောင်မြင်တော်သူစုယုံတော့ပဲမဟုတ်တော့ဘူးယေရှုခရစ်တော်အပြင်အောင်မြင်တော်သူထက်အောင်မြင်တော်သူဖြစ်ဘုရားခင်ပေးပြီးပြီဖြစ်တယ်သင်ဟာအောင်မြင်ပြီးသားအသက်တာနဲ့မွေးဖွားလာပြီးသားဖြစ်တယ်ကြောက်စရာမလိုဘူးနော်စိတ်ပြက်စရာမလိုဘူးဝန်းနေစရာမလိုဘူးသင်ဘက်မှာဘုရားသခင်ရက်တည်ပေးနေတယ်ထာဝရဘုရားသင်နဲ့တူရှိနေမှာတော့သင်တစ်ဖက်မှာဘယ်အရာကမှမခံမရက်နိုင်ဘူးဒါကြောင့်ကျွန်တော်တို့ဘက်ကနေဒီနေရာမှာဒီတမန်ကျမ်းစာအားဖြင့်ကျွန်တော်အနေငယ်လေးခွန်အားပေးတိုက်တွန်းချင်တာကတော့ဘုရားမျက်နှာရှာရအောင်စစ်မှုဟာကိုတော့အတားဆိုတာကိုအမှန်တကယ်ယုံကြည်ပြီးယေရှုတိုက်ပြီးခဲ့တဲ့အရာပေါ်မှာယုံကြည်ခြင်းနဲ့ကျွန်တော်တို့ဟာဝန်ခံပြီးတော့မှကိုးကွယ်ခြင်းနှလုံးသားနဲ့ဘုရားမျက်နှာရှာပြီးနေရမှာ
ဖြစ်ပါတယ်လို့ဒီနေ့အားပေးချင်တာဖြစ်ပါတယ်နောက်ဆုံးအနေနဲ့ကျွန်တော်တခုအားပေးချင်တယ်ပြောပြချင်တယ်ဒီစကားလုံးကိုပဲကျွန်တော်တို့ဒါဝိဒ်ကလည်းတခါပြန်သုံးတာဖြစ်ပါတယ်ဂေါလိယတ်ကြီးနဲ့ရင်ဆိုင်စစ်ထိုးတဲ့အခါမှာသူကဘာပြောလဲဆိုတော့ဒီအယေဖြားမလီးတဲ့နော်ဒီဂိတ်တီလူဒီဖိလစ်စတင်းလူကအယေဖြားမလီးတဲ့ဖိလစ်စတင်းလူကငါတို့ကိုဒီလောက်ထိနော်ရန်ရှာပြီးတော့ဒီလောက်ထိချိန်ပလောက်အောင်ဒီကောင်ဘာကောင်မလို့လဲယုံကြည်ခြင်းနဲ့သက်ရှင်လာတဲ့ခါမှာလေယုံကြည်ခြင်းဆိုတဲ့ခါမှာဖယားသခင်ရဲ့လှုပ်ဆောင်ပြီးစေတဲ့အရာတော့မဖယားဂတိတော်ပေါ်မှာယုံကြည်ပြီးတော့မှကျွန်တော်အသက်ရှင်လာတဲ့ခါမှာကျွန်တော်အမြင်နဲ့လူတွေရဲ့အမြင်နဲ့မတူတော့ဘူးဖြစ်တယ်တခြားလူတွေမြင်တာကအလာဒီလူကတော့တကယ် giant ကြီးပဲလူဘလူးကြီးပဲနော်အယံကိုစစ်အင်အားမှာကျွမ်းကျင်တဲ့သူပဲဂေါလိယတ်ကြီးတို့မြင်တဲ့မြင်ကဒါပေမဲ့ဒါဝိဒ်မြင်တဲ့အမြင်အဲ့လိုမဟုတ်ဘူးအယေဖြားမလီးတဲ့အမျိုးတဘောကတော့အယေဖြားလီးခြင်းဆိုတာဘာကိုပြောချင်တာလဲဖယားနဲ့ပရိညင်ဖွဲ့ထားတဲ့လူမျိုးကိုပြောတာဖြစ်တယ်ဖယားနဲ့ပရိညင်ဖွဲ့ထားတဲ့ငါတို့လူမျိုးတွေကိုဒီကောင်ကဖယားနဲ့လည်းလူမျိုးလို့မဟုတ်ဘဲနဲ့ဖယားတတ်မှတ်ထားတဲ့အနွယ်လည်းမဟုတ်ဘဲနဲ့ငါတို့ကိုကျိန်းပါလောက်အောင်စိန်ခေါ်ရလောက်အောင်ဒီကောင်ဘာကောင်မလို့လဲငါတို့ဘက်မှာဖယားရှိတယ်ဒီကောင်ကြီးတာဟုတ်ပါတယ်ဒါပေမဲ့ဒီကောင်ထက်ငါတို့ဘက်မှာရှိတဲ့ဖယားပိုကြီးတယ်ဒါကြောင့်ဒီစစ်မှုငါမကြောက်ဘူးစစ်မှုဟာကိုရော့တာဖြစ်တယ်လို့တခါပြန်ပြောတာကဒီစကားလုံးကိုပဲဘယ်သူပြောတယ်လဲဆိုရင်ဒါဝိဒ်ပြောတာလဲကျွန်တော်တွေ့ရဖြစ်တယ်တင်းရဲ့အမြင်နဲ့တင်းဖယားသခင်ကိုယုံကြည်ကိုးစားလာတဲ့အခါမှာတင်းရဲ့အမြင်ကဘာလို့ဖြစ်တာလဲဆိုတော့ဖယားတဲ့ဘယ်ဟာကမှမကြည့်ဘူးဆိုတာတင်းမြင်တတ်လာမှာဖြစ်ပါတယ်နောက်ယောရှုနဲ့ကာလက်လို့ပေါ့တချို့စနေယောက်ထဲမှာသူတို့ကတော့ကြည့်လိုက်တဲ့အခါမှာအလ္လာဒီလူတွေက10ယောက်ကတော့အရင်ကြီးလို့နဲ့ငါတို့ရှင်းပြိုင်နိုင်မှာမဟုတ်ဘူးငါတို့ခွန်အားတည်တည်လေးနဲ့ဒီလူတွေငါတို့ဘယ်လိုမှနိုင်မှာမဟုတ်ဘူးလို့ညင်တယ်ဒါပေမဲ့ယောရှုနဲ့ကာလက်ဆိုတဲ့နှစ်ယောက်ဖယားသခင်ရဲ့အမြင်ကိုကောင်းကောင်းလေးသိတဲ့နှစ်ယောက်သို့မဟုတ်ဖယားဟာဘလောက်ထိအင်အားကြီးခွန်အားကြီးတဲ့ဖယားလဲဆိုတော့သိတဲ့နှစ်ယောက်ကတော့ဘယ်လိုမြင်တယ်လဲဆိုဟာအေးစေးပဲဖယားသခင်အတွက်ဒီလူတွေကပြစ်မလွဲတွေဒါဆိုရင်ကျွန်တော်အသက်တာထဲမှာလည်းထိုနည်းတူစွာပဲဒါဝိဒ်ကဲ့သို့ယောရှုနဲ့ကာလက်ကဲ့သို့သို့မဟုတ်ဒီနေရာမှာရှိတဲ့ယောရှဖတ်နဲ့ပြည်သူပြည်သားအပေါင်းတွေလိုပဲဖယားသခင်ကဝိညာဉ်မျက်စိတွေကျွန်တော်ကိုဖွင့်ပေးပြီးယန်သူဟာဘလောက်ထိအလုံးချင်းကြီးပဲရှိနေပါလိမ့်စေယန်သူဟာအင်အားပေါက်ပဲတောင့်နေပါလိမ့်စေအဲ့ဒီယန်သူတဲ့ကြီးသောတကိုးကြီးမြတ်တဲ့ဖယားသခင်ကကျွန်တော်နဲ့ရှိနေတယ်အဲ့ဒီယန်သူလောက်ကတော့သူ့အတွက်အေးစေးပဲချိန်မုံပွင့်အတွက်အေးစေးနဲ့ချိန်မုံပွင့်အတွက်သူဟာအင်အားဟာလုံလောက်ပြည့်စုံတယ်ဆိုတော့ကျွန်တော်နားလည်ပြီးယန်သူကိုကြောက်ခြင်းနဲ့စိတ်ပြည့်ခြင်းနဲ့ဝန်းနေခြင်းနဲ့ကျွန်တော်တို့ကယန်သူရဲ့အနိုင်ကိုမခံပဲအရှုံးမပေးပဲယန်သူကိုကျွန်တော်ဒီနေရာမှာရှိတဲ့နေရာတိတိကနေတိုက်ကြရအောင်ဘယ်လိုတိုက်မလဲကိုယ့်ရဲ့ခွန်အားနဲ့တခါလေဗလာတွေပိုင်းနဲ့ဇာတွေပိုင်းနဲ့တိုက်ဖို့မစင်စားပါနဲ့ဘုရားမျက်နှာရှာပြီးဖယားကိုးကွယ်ရနှလုံးသားနဲ့ဖယားချီးမွမ်းခြင်းနှလုံးသားနဲ့နေရအောင်လို့ဒီနေ့အားလုံးကိုအားပေးရင်းနဲ့နေကုံချုပ်လို့တာဖြစ်ပါတယ်။အရောက်စီတိုင်းပေါ်မှာဖယားရှင်ကောင်းချီးပေးပါစေ။ကျွန်တော်ခဏလောက်ဆုတောင်းပေးခြင်းပါတယ်။ဖယားသခင်ဒီနှုတ်ကပတ်တော်အားဖြင့်တူးချင်းစီတိုင်းတူးချင်းဆိုင်ပေါ်မှာအံ့ဩဖွယ်ရာတိုးတီး၍စကားပြောတော်မူပါ။ယခုချိန်မှာသူတို့ဖြစ်ပျက်နေတဲ့အမှုရာကျွန်တော်တို့မသိရပါ။သို့တော်လည်းပဲသူတို့ရှိတဲ့နေရာအသီးသီးကနေကိုရောဘုရားသခင်ရဲ့ခွန်အားကိုအမိတဟဲပြုပြီးကိုရောတိုက်မဲ့အမှုရာကိုယုံကြည်ခြင်းနဲ့ဝန်ခံလျက်ကိုရောအောင်မြင်ပြီးသားဖြစ်ကြောင်းကိုယုံကြည်ခြင်းနဲ့ကြွေးကြော်ဝန်ခံပြီးအောင်မြင်သောအသက်တာနဲ့နေဖို့ရန်အတွက်ဝိညာဉ်တော်သူတို့ရဲ့မျက်စိတွေကိုဖွင့်ပေးတော်မူပါကိုရောဘုရားသခင်ယခုချိန်မှာစိတ်သက်ကြဖို့ရန်အတွက်လုံးဝတကပေါက်မဖွင့်တော့ပဲကိုရောရဲ့ခွန်အားတဲ့နေ့ရက်စင်တိုင်းမှာလန်းဆန်းခြင်းအသက်တာနဲ့ဝိညာဉ်ရေးရမှာရင်တိရိုင်းတိုင်းမဟုတ်တော့ပဲကိုတော်ပေးတဲ့ခွန်အားတဲ့လန်းဆန်းခြင်းနဲ့ခွန်အားတဲ့တွာလာဖို့ရန်အတွက်မဆပေးတော်မူပါဒီနှုတ်ကပတ်တော်အဖြစ်တူးချင်းစီတိုင်းအတွက်ကောင်းချီးမင်္ဂလာဖြစ်စေပါမိကြောင်းဂျေဇုတော်အပေါင်းရဲ့အတွက်ချီးမွမ်းရင်ယေရှုနာမ၌ကောင်းချီးပေးဆုတောင်းကြပါရဖခင်ရှင်အာမင်ရောက်စတိုင်းပေါ်ဖခင်ကောင်းချီးပေးပါစေအာမင်